ချမ်းပြည်နယ်ရှိပိုင်းတချိလိတ်ခံမိုင်းဖြတ်မြို့နယ်မှာ2024ခုနှစ်89နှစ်မြောက်ပြည်ထောင်စုနှစ်အထည်အမှန်နိုင်ငံတော်အလံတင်အခမ်းအနားနဲ့နိုင်ငံတော်အလံအလေးပြုတဲ့အခမ်းအနားကိုဒီကနေ့မနက်9နာရီကမြို့နယ်ပြည်သူ့ပန်းချံမှာမြန်မာနိုင်ငံရဲတပ်ဖွဲ့၏ဦးဆောင်မှုတို့ဖြင့်ကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်ဆက်လက်၍နနက်9နာရီမှာတဝင်းလာဖတ်ပွဲအခမ်းအနားကိုမြို့နယ်ပြည်သူ့ပန်းချံရှိလွတ်လပ်ရေးကြောက်တန်းအနီးမှာကျင်းပပြုလုပ်ခဲ့ရာပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးတရိုးမဟာသီးစီသူတရိုးတီရီတုဒ္ဓမမင်းအောင်နိုင်ထံမှ89နှစ်မြောက်ပြည်ထောင်စုနေ့အခမ်းအနားသို့ပြေးပို့တဲ့တဝင်းလွာကိုမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးညီညီအောင်ကဖတ်ကြားခဲ့ပါတယ်ဆက်လက်ပြီးပြည်ထောင်စုနေ့အထိတ်အမတ်စာစီစာကုန်ကြပြပကြီးပြိုင်ပွဲများမှာဆူရရှိခဲ့ကြတဲ့ကျောင်းသားကျောင်းသူများကိုခေတ္တစစ်စင်ရေးကိုကဲရီမှုဘုံမူကြီးကြော်လင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌအနေအဖွဲ့ဝင်များဌာနဆိုင်ရာများကဂုံပြုစုများကိုပေးအပ်ချီးမြှင့်ခဲ့ပါတယ်။အဒီနောက်အခမ်းအနားပြီးမှမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဝန်ထမ်းများက89နှစ်မြောက်ပြည်ထောင်စုနှစ်အထိတ်အမတ်တည်င်းစကားလက်ကမ်းစာဆောင်များကိုဖြန့်ဝေပေးခဲ့ကြောင်းသိရပါတယ်။ကျွန်တော်ကတော့တန်ထွန်ကြီးပါ။